ချစ်ခင်လေးစားပါတော့မိဘပြည်သူညီကိုမောင်နှမများအားလုံးပဲမင်္ဂလာပါရှင်မိဘပြည်သူများရှင်အမေရိကန်နိုင်ငံမှာအခြေချနေထိုင်ခွင့်ရမယ် diversity form လို့ခေါ်တဲ့ TV ကန်ဆယ်မဲ့လျှောက်ထားခြင်းနဲ့ပတ်သက်ပြီးသိထားတဲ့အချက်အလက်တွေနဲ့ပတ်သက်လို့ဆွေးနွေးဟောပြောသွားတဲ့ Facts You Should Know About TV 2017ဟောပြောပွဲကိုတော့ရန်ကုန်မြို့ American Center မှာဒီကနေ့အောက်တိုဘာလ15ရက်နေ့မှာကျင်းပပြုလုပ်ခဲ့ပါတယ်Presentation အပေါ်လုံး free ပါပဲ။မဆန်လုံးဝပေးစရာမလိုပါဘူး။ဒုတိယအချက်အနေနဲ့ကျမတို့အားလုံး form တွေအကုန်ဖြည့်ပြီးသွားလို့ရှိရင် confirmation number ဆိုတာရလာနိုင်တယ်။အဲဒီ confirmation page ကို print out ထုတ်ဖို့လိုပါတယ်။ဒီပွဲမှာဆိုရင်တော့ American Center မှာသင်တန်းတက်ရောက်နေသူတွေနဲ့ TV ရှောက်ထားခြင်းကိုစိတ်ပါဝင်စားသူအများအပြားတက်ရောက်လာကြတာကိုလည်းတွေ့ရပါဗျ။အဲ့တော့လေကျမတို့ဒီ application form ဘလို့ဖြည့်ရတာလဲပတ်သက်ပြီးပြောချင်ပါတယ်။အဲ့ဒါတစ်ခါတလေမှဟိုအနေနဲ့ခက်ခဲတဲ့အပိုင်းနဲ့ဖြစ်ကောင်းဖြစ်နိုင်ပါတယ်။အဓိကကျမတို့ဒီမြန်မာနိုင်ငံကနာမည်တွေကဟို America မှာရှိတဲ့လူတွေလူမျိုးတွေရဲ့နာမည်နဲ့နည်းနည်းကွာထားတဲ့အတွက်ကြောင့်မိဘပြည်သူများရှင် diversity form လို့ခေါ်တဲ့ TV ကန်ဆယ်မဲ့လျှောက်ရမှာသတိပြုရမယ့်အချက်တွေကတော့ဒီ form ဟာအခမဲ့ရယူပြီးလျှောက်ထားနိုင်တဲ့ form ဖြစ်ပြီးတော့ form အားလုံးရဲ့ confirmation number ကိုမှတ်သားထားဖို့ရလိုအပ်တယ်လို့ကန်ဆယ်မဲ့ပောက်ခဲ့ပြီဆိုရင်လည်း website ကိုဝင်ရောက်ကြည့်ရှုဖို့ရသတိပြုရမှာပဲဖြစ်ပါတယ်2015ခုနှစ်အောက်တိုဘာလ1ရက်နေ့ကနေနိုဝင်ဘာလ3ရက်နေ့အတွင်းကိုလျှောက်ထားနိုင်ကြပြီးတော့2019ခုနှစ်မေလ3ရက်နေ့မှာတော့ကန်ဆယ်မဲ့ပောက်တဲ့သူစီးရင်ကိုထုတ်ပြန်သွားမယ်လို့သိရပါဗျ။အဲ့တော့အခုကျမတို့ဒီနေ့ပြောမယ့်အကြောင်းအရာကတော့ဒီ diversity visa နဲ့ပတ်သက်ပြီးတော့ပေါ့နော်ဒီ America မှာနိုင်ငံမှာဗမာလူမျိုးတွေလည်းလာရောက်အခြေချနေထိုင်လို့ရတဲ့ဒီ diversity visa အကြောင်းပြောချင်တာပါဒီ presentation ကတော့ပြီးတော့အခုဒီကျမတို့အမတို့လည်းသိကောင်းသိမှာပေါ့ဒီ America ကိုအပြီးပိုင်းအခြေချနေထိုင်တဲ့ visa တွေရှိတယ်အလုံးချောင်းပဲဖြစ်ဖြစ်တချို့ကဟိုမှာမိသားစုရှိလို့ပဲဖြစ်ဖြစ် America ကိုသွားနေကြရပေါ့နော်ကျမတို့ဒါပေမဲ့ဒီ diversity visa ကတော့အဲ့လိုမျိုးအချက်နှစ်ချက်စလုံးဘာမှမလိုပါဘူးအဓိကဒီ application form ဟိုပေါ့နော်ဒီ form လေးကိုဖြည့်ဖြည့်ပြီးသွားရင်ကိုယ့်ရဲ့ဟိုကိုယ့်ရဲ့ဆုံးအချက်လက်ပေးရုံနဲ့အကယ်လို့ရွေးချယ်ခံရလို့ရှင်အမေရိကမှာအခြေချနေထိုင်ခွင့်ရမယ်အခွင့်အရေးပါဟာလျှောက်ထားသူတွေအနေနဲ့နှစ်ကြိမ်လျှောက်ထားမယ်ဆိုရင်တော့ cancel ဖြစ်သွားမှာဖြစ်ပြီးတော့နှစ်ကြိမ်လျှောက်ထားလို့မရဘူးလို့လည်းသိရပါတယ်လျှောက်ထားသူတွေအနေနဲ့သတိပြုရမယ့်အချက်ကတော့ဆယ်တန်းမအောင်ရင်တော့လျှောက်ထားလို့ရမှာမဟုတ်ဘဲနဲ့အကယ်၍ဆယ်တန်းမအောင်ခဲ့ပါက9နှစ်အတွင်းမှာနှစ်နှစ်တာကာလသင်တန်းအတွေ့အကြုံနဲ့လုပ်ငန်းအတွေ့အကြုံနှစ်နှစ်ရှိရမယ်လို့သိရပါတယ်ပထမအောင်ဆုံးအနေနဲ့ကျမတို့ဒီ diversity visa ကိုစိတ်ဝင်စားတဲ့သူတွေကကျမတို့ www.tvlottery.state.gov ဆိုတဲ့ website ထဲမှာဝင်ပြီးတော့ form ဖြည့်လို့ရတယ်။အိမ်မှာကိုယ့်ရဲ့ကိုယ့်ရဲ့ရာဇဝင်ချက်တွေတက်ပုံတွေဖြည့်ရမယ်။အားလုံး form တွေအားလုံးပြည့်စုံသွားပြီဆိုရင် submit နှိပ်လိုက်လို့ရှိရင်ကျမတို့ confirmation page ထွက်လာလိမ့်မယ်။အဲ confirmation number ကိုတင်ထားဖို့လိုပါတယ်။ဘာလို့လဲဆိုတော့ကျမတို့ပေါက်မပေါက်ပြန်စစ်တဲ့အခါကြလို့ရှိရင်တောင်းမဲ့ချက်၃ချက်ရှိတယ်။ကိုယ့်ရဲ့နောက်ဆုံးအနာမည်ရဲ့နောက်ဆုံးရဲ့ပြီးရင်မွေးနေ့ဟိုဘယ်နှစ်ခုနှစ်မှာမွေးလဲပြီးသွားလို့ရှိရင် confirmation number တောင်းလိမ့်မယ်။ကဲလို့များပေါက်ခဲ့လို့ရှိရင်ကျမတို့ဒီ KCC ဆိုတဲ့ America မှာရှိတဲ့ KCC နဲ့ဆက်သွယ်ပြီးသွားလို့ရှိရင်ဓာတ်ပုံတို့လိုတဲ့ form တွေထပ်ပြီးတော့တင်ပေးရပါလိမ့်မယ်။အဲ့ဒီကနေမှသူတို့ထပ်ရွေးချယ်ပြီးသွားပြီးဆိုရင်ကျမတို့ဘက်ကဒီထပ်ရောက်လာမယ်ပေါ့နော်။တန်ယုံဘက်ကရောက်လာတဲ့ case တွေကိုကျမတို့အဲ့ဒီဒီမှာရောက်လာတဲ့သူတွေတဲ့ကျမတို့သတ်မှတ်ထားတဲ့အရေးချင်းတွေနဲ့ပြည့်မီတဲ့သူတွေဆိုလို့ရှိရင် visa ရရှိပြီးတော့ America မှာခြေချနေထိုင်မှာပါ။အဲ့ဒီဒီ diversity visa ကတော့သူဟိုပါပေါ့နော်ကျမတို့ cancel မဲဆိုတဲ့သဘောရဆိုတဲ့အတွက်ကြောင့်ကျမတို့ဂျာပန်စနစ်နဲ့ရွေးချယ်တာပဲဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါ။computer ဂျာပန်စနစ်နဲ့အကုန်လုံးကို random ရွေးချယ်တာပေါ့ရှင်ဟုတ်2019ခုနှစ်အတွက် American နိုင်ငံမှာအခြေချခွင့်ကို visa 9000ကျော်ချပေးမှာဖြစ်ပြီးတော့နိုင်ငံတစ်နိုင်ငံကို900ခန့်နှုန်းထက်မကျော်တဲ့အခွင့်အရေးကိုပေးသွားမယ်လို့သိရပါတယ်။လျှောက်ထားလူတွေအနေနဲ့ www.tvlottery.state.gov မှာဝင်ရောက်ကြည့်ရှုပြီးတော့လျှောက်ထားနိုင်ကြပါတယ်ရှင်။အဲ့တော့ကျမတို့ဒီမှာပေါ့နော်ဟိုတခြားနိုင်ငံတွေဆိုလို့ရှင်ဥမာသူနမူနာအဖြစ်ပြောပြလို့ရှင်ဒီတရုတ်ပြည်တို့ဒီဘရာဇီးနိုင်ငံတွေဆိုလို့ရှင်အမေရိကန်နိုင်ငံမှာအခြေချတဲ့သူတွေအများများပါတယ်အဲ့လိုလူမျိုးတွေဆိုလို့ရှင်တော့ကျမတို့ဒီ2019အတွက်ဟိုဝင်လျှောက်ပိုင်ခွင့်မရှိပါဘူးခုဗမာနိုင်ငံကတော့ကျမတို့အခြေချနေထိုင်တဲ့ဗမာလူမျိုးတွေအမေရိကန်မှာအများများသေးဘူးအဲ့ဒီအတွက်ကြောင့်မလို့ဒီ DV visa cancel မဲ့ cancel ခွင့်ရှိတာပါရှင်ဟုတ်ကဲ့အဲ့ဒါလို့ရှင်တော့သူတို့အမေရိကန်မှာနေထိုင်ခွင့်ရရှိပါလိမ့်မယ်မိဘပြည်သူများရှင်အခုတင်ဆက်ပေးခဲ့တာကတော့အမေရိကန်နိုင်ငံမှာအခြေချနေထိုင်ခွင့်ရှိတဲ့ diversity form လျှောက်ထားခြင်းနဲ့ပတ်သက်ပြီးတော့သိထားတဲ့အချက်လက်တွေနဲ့ပတ်သက်လို့ဆွေးနွေးဟောပြောထားတဲ့အကြောင်းအရာတွေပဲဖြစ်ပါတယ်။ဒီစီစဉ်ကိုကြည့်ရှုပေးခဲ့ကြတဲ့အတွက်ကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။